Launcher. Simple drop. Okay, for you channel ကိုကြည့်ရှုလေ့လာနေကြတဲ့အမြင်အမှန်တန်ဆွမ်းတကယ်ကြီးညီကောင်မောင်နှမများနဲ့အခြားသောညီကောင်မောင်နှမများအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ထားအောင်ပါဗျ Okay ကျွန်တော်ဒီတစ်ခါမှာဘယ်လိုကြောင်းလေးတင်ဆက်ပေးမလဲဆိုလို့ရှိရင်တော့ကျွန်တော် software တစ်ခုနဲ့မိတ်ဆက်ပေးခြင်းနဲ့ပေါ့နော် Okay အဲ့ဆိုလို့ရှိရင်ကျွန်တော်အစီအစဉ်လေးမစခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ရသေးဆိုလို့ရှိရင်တော့ဥစားပထမ subscribe လုပ်ပါလို့ကျွန်တော်အနေနဲ့ပြောလိုပါတယ်ပေါ့နော်ဒါမှသာလျှင်ကျွန်တော်တို့ရဲ့ channel ကနေပဲတင်ဆက်တဲ့ video တွေကိုဥဥဖျားဖျားကြည့်ရှုနိုင်မှာဖြစ်ပါတယ် Okayကျွန်တော်ဒီတစ်ခါမှာဘယ်လိုကြောင်းရအောင်တင်ဆက်ပေးမလဲဆိုလို့ရှိရင်ဒီကျွန်တော်တို့ Messenger မှာပေါ့နော်တကယ်ကိုမအားတာတို့ကိုအလုပ်တစ်ခုလုပ်နေတဲ့အခြေအနေမျိုးမှာကိုယ်စာလာပို့တယ်ဆိုလို့ရှိရင်တစ်ဖက်သူလည်းကိုယ့်ရဲ့ reply ကိုစောင့်နေစရာမလိုအောင် auto reply ဘယ်လိုလုပ်မလဲပေါ့နော် auto response ဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်အနေနဲ့မိတ်ဆက်ပေးခြင်းတယ်ပေါ့နော်သူက software လေးတစ်ခုတော့သုံးရမယ်ပေါ့နော်software ရဲ့နာမည်က auto reply လို့ double tap and hold the long press ဟုတ်ပါတော့ကျွန်တော်ဒီ auto reply လုပ်တဲ့ software တွေအမျိုးမျိုးတွေ့တယ်ပေါ့နော်ဒါပေမဲ့ software တွေက site ကြီးတွေလည်းအကြီးကြီးပြီးတော့ကျွန်တော်မျက်မြင်တွေအတွက်လည်းသုံးရတာလည်းတိတ်အဆင်မပြေတဲ့ကောင်တွေလည်းရှိရပေါ့နော်ပြီးတော့သူကပေးထားတာ free version တွေဗျာတချို့သောဟာတွေလုံဆောင်ချက်တွေဆိုလို့ရှိရင်ဒီဝယ်သုံးမှအဲ့လုံဆောင်ချက်တွေပေးသုံးမယ်ဆိုတော့ဟာလေးရှိရပေါ့နော်ဒါပေမဲ့ဒီ software မှာကျအဲ့လိုမဟုတ်ပါဘူးကျွန်တော်လုံနေနေလည်းပြပေးသွားမယ်ပေါ့နော်ဘယ်လိုဟာတွေကကျွန်တော် free version မှာဝယ်သုံးမှပေးသုံးမယ်ဆိုတဲ့ပုံစံမျိုးလေးရှိရပေါ့နော်အဲ့ဒါလေးကျွန်တော်ပြပေးမယ်ပေါ့နော်ဒီ software ကိုတော့ကျွန်တော် description မှာထည့်ပေးထားမယ်description ကနေပဲဝင်ပြီး down လိုက်ပေါ့နော်ကျွန်တော် software ကိုတော့ installation လုပ်တဲ့အပိုင်းမပြတော့ဘူးเนาะဘာလို့ဆို installation ကတော့လူတိုင်းလုပ်တတ်တယ်ဗျာကျွန်တော် installation လုပ်ပြီးသွားရင်ဘယ်လိုပိုင်းရာတွေဘယ်လိုအပိုင်းဆိုင်ရာတွေကျွန်တော်ဘယ်လိုလုပ်ရမလဲဆိုတာကိုအဲ့ဒါပဲကျွန်တော်ပြတော့မယ်ပေါ့နော် Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ auto reply ဆိုတဲ့ software တွေဝင်လိုက်မယ် auto reply ဆိုတဲ့ software တွေဝင်ပွားရေးဆိုလို့ရှိရင် auto reply off switch off ဖြစ်နေပေါ့နော်သူကအဲ့ auto reply နဲ့ဝင်ပွားရေးဆိုလို့ရှိရင် off ဖြစ်နေတဲ့အဲ့ကောင်လေးကို on မယ် on လိုက်လို့ရှိရင် decline but accept decline နဲ့ accept ဆိုပေါ်လာမယ်ပေါ့နော်အဲ့မှာ accept နှိပ်ပေးပါaccept နှိပ်သွားပြီဆိုလို့ရှိရင်အဲ့ထဲမှာ notification analytics android auto checked check off ဒီမှာတော့ permit ပေးရမှာ2နေရာတော့ရှိပေါ့နော်တကယ်ချင်းတို့ဖုန်းမှာအရင်ဆုံးကြည့်ရမှာက analytics android auto checked check off android auto ကချက်ဖြစ်နေလား not ချက်ဖြစ်နေလားတစ်ချက်ကြည့်ပါပြီးလို့ရှိရင် Google Android Auto Google Play Store Google not incoming call log not check incoming message notification listener not incoming come from incoming message notification list incoming message notification incoming message notification ဆိုတဲ့ကောင်လေးပေါ့နော် sorry ပါကျွန်တော်အရှိမစကားပြောနေမှားသွားပါနော်အဲ့ကောင်လေးကို off ဖြစ်နေ on မေးပါ online မယ်ဆိုလို့ရှိရင်ဒီကောင် security ကဒီကောင် danger ဆိုပြီးတော့ပြောလိုက်မှာပေါ့နော်ဒီကောင်သုံးမယ်ဆိုလို့ရှိရင်ဖုန်းရဲ့ security ကိုနည်းနည်းထိခိုက်စီမယ်ပေါ့နော်ဘာလို့ဆိုတော့ဖုန်းမှာ security တင်းချက်တာတဲ့အပိုင်းဆိုင်ရာတွေနည်းနည်းဒီကောင်မှာဖြစ်မယ်လို့တော့ပြောတယ်ပေါ့နော်အဲ့လိုပုံစံလေးပါ security ကတော့တော့ဘာမှမဟတ်ပါဘူးဟတ်တာပြတာဘာမှမရှိပေါ့နော်ကျွန်တော်ပြောချင်တဲ့သဘောလေးကနည်းနည်း virus device ဝင်လာနိုင်တဲ့ဘာညာဆိုတဲ့ပုံစံမျိုးပဲပေါ့နော် read all list read notification read all not checked check off အဲ့မှာ not check ဆိုတဲ့ button လေးရှိမယ်အကောင်လေးကို not checked check off အကောင်လေးချက်မယ်ချက်ပြီးသွားရင် I'm aware okay button okay ကိုပေးမယ်နော် okay အဲ့ဆိုလို့ရှိရင်တော့ဒါကျွန်တော် notification access လုပ်တာပြီးသွားပြီအဲ့ဆိုရှင်သူ on ဖြစ်သွားပြီပေါ့နော် okay auto reply title auto reply click to edit auto reply text ဒီ title ကကြတော့ဘာလဲဆိုလို့ရှိရင်ဒီမှာ auto reply type not checked check auto reply title ဆိုရင်ဒီမှာ not check ရှိရအကောင်လေးချက်ပေးမယ် auto reply ပြီးအဲ့ auto reply title ဆိုရတဲ့ဝင်မယ်ပေါ့နော်ဒီကောင်ကဘာလုပ်တာလဲဆိုလို့ရှိရင်သူကpop up window select all ဒီကောင်ကဒီကျွန်တော် reply ပြန်တဲ့ခါကျရင်အပေါ် title လေးပေါ့ဗျာဥပမာထားပါသူဗျာဒီကျွန်တော်တို့ဟို test မှာကကြတော့ I busy now လို့ပါလို့ရေးထားမယ်အဲဒီ title မှာကကြတော့ထားပါဥပမာမင်္ဂလာပါလို့ပါလို့ရေးထားမယ်ပေါ့နော်အဲ့စာဒီ title ကလည်းထိုးရင်အခက်ရ10လုံးပဲ save but characters enter 0 of 30အလုံး30ပေးတယ်ပေါ့နော်အခက်ရအလုံး30ပေးရည်တယ်space key တွေပါညာအကုန်ပါအလုံး30ပဲရှားတယ်ပေါ့နော်အလုံးအကန့်အသတ်နဲ့ရှိရပေါ့တော့သူက unlimited တော့မရဘူးဗျအလုံး30ပေးရပါပေါ့နော်အလုံး30အတွင်းကြိုက်တယ်လို့ရေးဗျspace key ပါညာကိုသူကထည့်တွက်တယ်မြန်မာစာဆိုလို့ရှိရင်အသက်တွေဝဆန်လုံးပေါ့တွေဗျအကုန်ထည့်တွက်တယ်ပေါ့နော် okay အဲ့ဆိုလို့ရှိရင်ကျွန်တော် title မှာဗာရေးခဲ့မလဲဆိုလို့ရှိရင် hello ပဲရေးခဲ့လိုက်မယ်ဗျာ board g delete h e e l l l o hello ဆိုပြီးတော့
hello ရေးပြအဲ့မှာ save ဆိုတဲ့ pattern လေးရှိရပါတော့အဲ့ save ကိုနှိပ်ခဲ့မယ် save နှိပ်မှသာလေကိုရေးရစာ save ဖြစ်နေပါ Auto reply title. Hello. save ဖြစ်ပြီးသူ့ရဲ့အောက်မှာ Checked. Check ဒီကောင် box. ချက်ပေးရမယ်နော်အဲ့ auto reply တိုက်တဲ့ပေးတာဟာကွာအဲ့ဒါမှသာလေတိုက်တဲ့ပါထည့်ပို့ပေးမှာပေါ့ auto reply လုပ်တဲ့ခါကျရင် Auto reply text. Thank you for. အဲဒီမှာ auto reply test ပေါ့နော် auto reply test မှာ Thank you for. ဒါသူ auto ထည့်ထားတဲ့ကောင်ဗျာ auto ထည့်ထားတဲ့ကောင်မှာကိုရမကြိုက်ဘူးဆိုလို့ရှိရင်ရတယ်ဒီကောင်ကို select လုပ်ဖြတ်မယ်နော် Pop-up window. Select. select all လုပ်လိုက်မယ်နော်ဒီက delete နဲ့ဖြတ်ရင်လည်းရပြီဗျာဒါပေမဲ့ကျွန်တော်အဲ့လို delete နဲ့တစ်ခုချင်းဖြတ်နေကြာမှာဆိုလို့ Editing. အဲ့ဒါကြောင့်ကျွန်တော် select လုပ်ပြီးဖြတ်တာပေါ့နော် Characters entered 0 of 500. ဒီကောင်ကကြောင့် auto reply လုပ်မယ် test ဒီ auto reply test ကိုရေးမယ်ဆိုလို့ရှိရင်ဟာ Characters entered 0 of 500. အလုံး900ရတယ်ပေါ့နော်ဟိုမှာကြောင့်အလုံး30ဒီကောင်ကြောင့်တော့ reply test ကကြောင့်အလုံး900ရတယ်ပြီးရင်ဒီကောင်မှာထူးခြားချက်လေးတစ်ခုရှိရဗျအဲ့ဒါဘာလဲဆိုရင်ကိုယ်စာရေးဆရာမလို့ပဲအောက်မှာသူ choice လေးပေးထားတယ်ပေါ့နော်ဥပမာအားဖြင့် Auto reply. Characters. Save. But select your text. Thank you for contacting. Please let us know how we can help you. One of it. အဲ့မှာဒါလိုမျိုးတွေ I am busy. Text I'm you later. busy Two of eight. text you later I am driving. Text you later. 3 of 8. I'm driving text you Double tap. later And the movie text you later. movie text you later တို့ပါ Can't talk now. အဲ့မှာ capture အောင်စသဖြင့်ပေါ့နော်သူ try ဟိုလူတွေအများဆုံးရေးတတ်တဲ့ဟာလေးတွေကိုသူ choice နေနေပေးထားပေါ့အဲ့မှာကျွန်တော်က And the movie text you later. 4 of 8. Incoming message. Call ended. အဲ့မှာကျွန်တော်ကဘာလုပ်မလဲဆိုလို့ရှိရင် Note. Auto reply. At the movie text can't talk now. 5. I am sleeping. At the movie text I am driving. I am busy. Text you. I busy ကိုရွေးလိုက်မယ်ပေါ့နော်I busy ရေးပွားရင် Save. save ဆိုတဲ့ကောင်ရှိရယ်save လုပ်ပြီးဆိုရင်ဒါ auto reply test လဲ save ဖြစ်သွားပြီပေါ့နော်ပြီးရင်သူ့ရဲ့အောက်မှာ Auto reply text. I am busy. Enable for apps. enable for app တယ်ပေါ့နော်ဒီမှာသူကဘာလဲဆိုလို့ရှိရင်ဒီသူ response လုပ်ပေးနိုင်တဲ့ software တွေရှိရပေါ့နော်အဲ့ဒီမှာကိုကြိုက်ရပဲ software တွေလုပ်ချင်လေပေါ့အဲ့တော့ auto ကတော့ဒီ software 3ခုပဲပေးထားတယ်ဗျတခြားဟာတွေတော့မရဘူးပေါ့နော် software 3ခုပဲရတယ်Facebook Messenger ရမယ် WhatsApp ရမယ် Skype ရမယ်ပေါ့နော်အဲ့တော့မှတော့ default အနေနဲ့ချက်လာတယ် WhatsApp. Checked. Facebook Messenger. Checked. Skype. Checked. ဒါပေမဲ့ကျွန်တော်ဘာမှအဲ့ဒါတော့ပြင်မနေတော့ဗျာရ3ခုလုံးမှပဲချက်ထားလိုက်မယ်ပေါ့နော် Auto reply. Home. home ဆိုတာကတော့ဒီကျွန်တော်တို့အခုဟိုဟာလုံးနေတဲ့ဒီဘယ်လိုပြောရမလဲအခုဒီ setting တွေချနေတဲ့ဟိုဟာပေါ့ home screen ပေါ့နော်သူ့ရဲ့ဘေးမှာ setting okay setting နဲ့ဝင်မယ်ဗျာ setting နဲ့မှာကျွန်တော်နည်းပြစရာအပိုင်းလေးရှိရပေါ့နော်အဲ့ဒါဆို setting နဲ့ဝင်လိုက်မယ် App language. Not set. 4 of 6. app language ဆိုတော့ဒါထားလဲဖြစ်တယ်မထားလဲဖြစ်တယ်ပေါ့နော်ဒါပေမဲ့အမှအင်္ဂလိပ်ဗျာရွေးလိုက်တယ် Auto reply. Setting. သူကဒီတိုင်းတက်ပေါ့နော်ရွေးလဲဒီကျွန်တော်တို့ရဲ့ဒီ screen reader ဖတ်ပေးနေရပဲ Reply. App language. Reply. Heading. 5 of 16. reply နဲ့သူက Auto reply for group chats. Off. Switch. ဒီမှာပေါ့နော်ကျွန်တော်ဟိုဟာအစပြောခဲ့ရပေါ့နော်ဒီကျွန်တော်တချို့သောအရာတွေကဒီကျွန်တော်တို့ free version မှာပေးမလုပ်ဘူးဆိုတာဒီလိုမျိုးဟာတွေပေါ့နော် group chat မှာလည်း reply မလုပ်တဲ့ဟာတွေပေါ့နော် group chat မှာလည်း reply မလုပ်ဘူးပေါ့နော်အဲ့လိုဟာတွေဆိုလို့ရှိရင်ဒီကောင်ကကြတော့လုပ်တယ်ပေါ့နော် pro version မှာအဲ့လိုရှိရဗျ free version တွေ software တော်တော်များများမှာဆိုလို့ရှိရင်သူကဒီပတ်စံပေးမှာလုပ်လို့ရတဲ့အပိုင်းတွေအများကြီးရှိရပေါ့နော်တုံးလို့ရတာနည်းနည်းလေးဗျာအဲ့ဒီခါကျတော့ကျွန်တော်တို့ကsite လေးသေးတယ်လောက်ရတာလည်းရိုးရှင်းတဲ့ဒီလွယ်လွယ်ကူကူဖြစ်တဲ့ software လေးကိုပဲကျွန်တော်တို့ကရွေးလိုက်တာပေါ့နော်ဒီမှာ group chat မှာလည်းကျွန်တော်တို့ reply ပြန်လို့ရတယ်အခုကျွန်တော် messenger မှာ GB တို့ WhatsApp မှာ GB ပါရှိလို့ရှင်အဲ့ GB မှာလည်းကိုယ်တကယ်စကားပဲပြောရဒါ GB မှာကျတော့ reply ပြန်ရင်ဗျာဟိုတယောက်က voice message ပို့သည်ဖြစ်စေတယောက်ကစာပို့သည်ဖြစ်စေဒီကောင်တောက်လျှောက်ထိုင်ကြီးနေမှာပဲ voice message တစ်စောင်ရောက်လဲကိုယ့်ဘက်ကစာတစ်ခုပို့မှာပဲအဲ့လိုဆိုတဲ့ခါကျတော့group chat မှာတော့တိတ်တော့အဆင်မပြေလို့ထင်တာပဲလေလွယ်တက်ကတော့လုပ်ပါပေါ့နော်ပြီးရင်နောက်တစ်ချက်ကဘာလဲဆိုလို့ရှိရင် Show notification for replied messages on switch ဒါ reply message ပေါ့နော်ဒီ show notification for reply message ဆိုတာကတော့ဒါဒီကျွန်တော်တို့ဒီ reply လုပ်လိုက်ပြီဆိုတဲ့အကြောင်းကိုဒီ notification ကနေပြတယ်ဗျာအဲ့ဒါတော့ကျွန်တော်မလုပ်ချင်ဗျာဘာလို့ဆို show ဘာလို့ဆိုဒီကောင် time on နေမှာကိုယ့်ရဲ့ screen reader ကြီးကလေဘသူ reply ပြန်လိုက်ပြီလို့ဘာလုပ်လိုက်ပြီဆိုတော့ time on နေမှာ Always on notification. Display a persistent ဒါ notification. ရဲ့မဆိုင်ဘူးနော် Enable auto start. 11 of advanced settings. advanced setting နဲ့ဝင်မယ် advanced setting ထဲမှာကျွန်တော်နည်းနည်းပြစရာရှိရပါတော့ advanced setting ထဲမှာဘာပြမလဲဆိုလို့ရှိရင်
contact. Enable contact-based replies. Off. Switch. enable 2 of 4. contact to Double tap this to to act. reply Enable contact-based replies. or Off. enable contact Enable contact-based replies. Off. enable Switch. contact based 2 of 4. reply ဆိုပြီးရှိရပါတော့အဲ့ကောင် off ဖြစ်နေလိမ့်မယ်အဲ့ကောင်လည်း on ပေးမယ်ပေါ့နော် Proceed. အဲ့ကောင် on ဝင် तू က sorry အဲ့မှာ cancel နဲ့ proceed ဆိုပြီးတော့ရွေးခိုင်းတယ်ပေါ့နော်အဲ့မှာ proceed ကိုနှိပ်ရမယ်ပေါ့နော်ကျွန်တော်နည်းနည်းပြောလိုရတယ်ပေါ့နောက်ပြီး तू က allow တောင်းမယ် Allow auto reply to access your contacts. accept your contact တဲ့ okay Allow. But allow လုပ်မယ်ပေါ့နော် okay အဲ့ဆိုလို့ရှိရင် तू မပွင့်သေးဘူးပြန်ခွင့်ပေးရမယ် on ဖြစ်သွားပြီ okay အဲ့မှာကျွန်တော်တခုထပ်ပြောပြချင်တာအဲ့ on ရဲ့အောက်ကိုဆင်းမယ် reply to select contacts. 4 of 4. Reply to everyone except selected contact. reply to everyone accept to contact Checked. Everyone except selected contacts. select to a contact ပေါ့နော်ဒါတော့ဘယ်သူမဆိုကိုနဲ့တိတိဖြစ်စေမတိတိဖြစ်စေ reply ပြန်ပါ Nobody except selected contacts. nobody accept to contact ဆိုတာဒီကို contact မှာမရွေးထားတဲ့လူမဟုတ်ရင်မပြန်ဘူးတခြားတစ်စိမ့်နေပေါ့နော်ကိုရွေးထားတဲ့သူတွေကိုသာလင်ပြန်ပါပေါ့ဟိုသူကဒီမှာပေါ့အားကြော်ဗတ်တစ်ချက်ထွက်လိုက်တယ်ပေါ့နော် Reply to everyone except selected ပုံ contact. မှန်တိုင်းတော့ everyone accept to မှာထားလိုက်ပေါ့နော် Select contact. select contact မှာဒီကျွန်တော် select contact တွေဝင်လိုက်မယ်ဆိုဒီမှာကိုယ့်ရှိမှရှိရဲ့ contact တွေက phone number တွေပါမယ်အဲ့လိုဟာကြောင့်ကျွန်တော်ထင်ပြောရင်တော့ Facebook Messenger တွေမှာ response မလုပ်တော့ဘူးလို့ထင်တယ်WhatsApp တို့ Skype တို့လောက်မှာပဲတာပြီးတော့ run တော့မယ်ပေါ့နော်ဘာလို့ဆိုတော့ phone number ဒီနဲ့ဟိုဖြစ်တာဆိုတော့လေMessenger မှာကကြတော့ကျွန်တော်အထင်နဲ့ဆိုရင်တော့မ run လောက်ဘူးပေါ့နော် phone number တွေနဲ့ပဲတည်တတ်ထားရမယ်ဆိုလို့ရှိရင်လေ okay အဲ့ဆိုလို့ရှိရင်ဒီ setting ဘိုင်းဆိုင်ရာဒါပါပဲဘာမှတော့ခက်မရှိဘူး okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့တကယ် RAM System lock. ကျွန်တော်လည်းသွားဆက်မယ်ဗျာ Messenger. ဆက်မယ်ဆိုလို့ရှိရင်ကျွန်တော်မှာဖုန်းမှာအခု Messenger ကိုနှစ်ခုခွဲထားပါတယ်ခဏခွဲထားတော့တက်တည်ပြမယ်ပေါ့နော်ဒီဘက်မှာ 300 from Messenger. ဒီမှာ Messenger တစ်ခုရှိရယ် Messenger okay ကျွန်တော်ဒုတိယ Messenger လေးဝင်လိုက်မယ် Messenger account နာမည်ကိုပြမယ်ပေါ့နော် Messenger account နာမည်က Messenger. Head on. ထပ်အောင်ဆိုပြီးတော့ဗောနော်ကျွန်တော် tutorial လုပ်မလို့ဟိုအလှင်ဆိုသလိုအကောင့်တစ်ခုဖွင့်လာတာပါအဲ့ဒါဆိုလို့ရှိရင်ဒီကနေပြီးကျွန်တော် official code ဖြစ်တဲ့ထပ်အောင်ကိုထပ်အောင်ကျွန်တော်ဒီကနေပြီး high မယ်ဗျာဟုတ်ပြီ Showing it. Board. Capital H. Hotel. I. Messenger. Send. ရော high လိုက်ပြီနော် You said ခဏ I. ဆောင်မယ်ဟိုတော့ Messenger. နည်းနည်းလေးတော့ Messenger. ရောက်လာပြီနော်ဒီမှာရောက်လာပြီ Asterisk. Hello. Asterisk. I am busy. Text you later. အပေါ်မှာ hello Esther hello Esther ဆိုပြီးတော့ Asterisk. Hello. Asterisk. I am busy. Text. အပေါ်ဆုံးက Esther hello ဆိုတာကတော့ကျွန်တော်ဟိုမှာပြခဲ့တိုက်တယ်ပေါ့နော်ပထမဆုံးတိုက်တယ်သူ့ရဲ့အောက်မှာ I busy Asterisk. Hello. Asterisk. I am busy. Text you later. text you later အဲ့မှာကကြောက်ဒါဒီကျွန်တော် I busy text you later ကကြတော့ဒီကျွန်တော်ဟိုက test မှာရွေးခဲ့တဲ့ကောင်ပေါ့နော်အဲ့လိုရှိရဗျသူကဟိုကိုကထားပါတော့ဟိုကိုမေးတဲ့အတိုင်းတော့သူကမဖြေဘူးပေါ့နော်အဲ့လိုမျိုးတော့မဟုတ်ဘူးဗျဆိုတော့ကိုတကယ်ကိုမအားဘူးဆိုတဲ့အကြောင်းပြောထားခဲ့နိုင်ပါတယ်လို့ပါအဲ့လိုမျိုးဟို response လုပ်တဲ့ဟာလေးပေါ့နော်တနည်းပြောတော့ဗျာဟိုစာသားလေးဟို test မှာတကယ်ဟုတ်တယ်မလားချစ်သူရေးစားရေးဆိုလို့ရှိရင်တော့ဒါအခုချိန်မှာကိုမအားသေးဘူးတော့လားအဲ့လိုလေးရေးထားလို့ရတယ်ပေါ့နော်နောက်တာပါတက်ပြောနောက်တာပေါ့နော်အဲ့လိုမျိုးလေးလုပ်လို့ရတယ်ပေါ့နော်ဘာမှခက်ခဲလည်းမဟုတ်ဘူးရှုပ်ရှက်လည်းမဟုတ်လွယ်ကူကူနဲ့တုံးရတာလည်း accessible ဖြစ်တဲ့ software လေးတစ်ခုပါဟိုတကယ်ပေါ့နော်ဒီခုနကျွန်တော်ပြခဲ့တဲ့ဟိုကအဆင်မပြေတာတွေပါရှိလို့ရှိရင်ကျွန်တော်ရဲ့ထပ်အောင်ဆိုတဲ့အကောက်ကနေပြီးတော့လေ Messenger နေလေလာမေးလို့ရတယ်ကျွန်တော်ရဲ့ဖုန်းနံပါတ်ဖြစ်တဲ့3998836336ဆိုတဲ့ဖုန်းနံပါတ်ကို Viber ကနေဖြစ်စေဖုန်းဆက်ပြီးတော့လည်းဖြစ်စေရတယ်ပေါ့နော်ကျွန်တော်ကိုဆက်သွယ်ပြီးတော့အဆင်မပြေသေးရှိရင်မေးမြန်းနိုင်ပါတယ်လို့ Okay အဲ့ဆိုလို့ရှိရင်တော့ဒီနေ့ tutorial လေးကတော့ဒီလောက်ပါပဲနောက် tutorial များမှာထပ်မံတွေ့ရှိကြမယ်ပေါ့နော် Okay bye